ဟိုကျွန်တော်တို့ဒီတွင်းမမြူဝါကိုတော့ကျွန်တော်တို့21ရက်8လပိုင်း2023ခုနှစ်နေ့ကနေ့လယ်12နာရီပတ်ဝန်းကျင်လောက်မှာကျွန်တော်တို့ဒီမောက်သူမဲ့ drone ကိုတို့မြုပ်ပြီးတော့ ina ကတို့ချုပ်ဟာထုတ်ရလို့တိုက်ခိုက်ခဲ့တာပေါ့ကိုရာဟိုတရားကြံကိုတော့ကျွန်တော်တို့22ရက်ဟို8လ2023ခုနှစ်မနက်ခင်း10နာရီပတ်ဝန်းကျင်လောက်ကစပြီးတော့မှာကျွန်တော်တို့မောက်သူမဲ့လင်းငါးစီးနဲ့ဟိုစာပြောတိုက်ခဲ့ကြတာပေါ့ဗျာကိုရေအင်းနာကတော့ကျွန်တော်တို့ခဏလုံးဖြုတ်ချခဲ့တယ်ဗျာဟုတ်ပါဘူးဒီတရားကြမှာဆိုရင်လည်းဒီပေါ့သူတို့ရဲ့အနေထားဒီဒီရှိလို့ကျွန်တော်တို့တင်ရပြီမဲ့ဟိုတင်တဲ့စိတ်ကိုတော့ကျွန်တော်တို့ခုဒီစုံစမ်းတော့ရှိပါသေးတယ်ဗျာကိုဟုတ်တိုင်းတော့မှာရဲ့စကံကတော့ကျွန်တော်တို့ဒီတရားကံကိုဟိုတိုက်ပြီးပြီးတော့ကျွန်တော်တို့တနာ ਈ ပတ်ဝန်းကျင်လောက်မှာဟိုဒီမောင်းတို့မဲ့တုံးတုံးစီးနဲ့ဒီနာကတော့လုံးဒီနာကတော့လုံးချပြတိုက်ခဲ့ကြတာကိုပေါ့ဒီကန်တော့မှဒီကတည်းကတော့ဟဲ့သူကဖြောင်းဒီလိုဘက်ကပြန်လည်းပြစ်ဆက်တာမျိုးတော့ရှိပြီးတော့ဒီဟိုအချိန်ဆိုင်တော့ပဲရှိရလို့ကျွန်တော်တင်ပြရပါတယ်ကြာကိုပေါ့ဘောဗီလည်းနဲ့ဆက်လေးလုံးလုံးကတော့ချုပ်ချခဲ့နေတာကိုတော့ကြာကိုပေါ့ဟိုဟိုအဲ့ဒါတော့မပါပါဘူးကြာကိုပေါ့ဟိုစန်တက်ဒီကလာတော့ဂျုံခဲ့တယ်ပေါ့ကွာအခုကျွန်တော်တို့မရှင်းမှဒီကွန်ပျူတာတွေထားမှာတော့ကျွန်တော်တို့မကြုံရသေးပါဘူး။ဒီဟိုတခါကအဲ့ဒါဖြစ်လို့ကျွန်တော်တို့ကိုယ်စီပြန်လာပုံစံမျိုးရှိခဲ့ပါကြပါဘူး။